င်မှာဆိုရင်တော့အပြင်သားရဲ့အခံပွဲသားရဲ့ဆိုရင်တော့ဒီပိုကြိုက်တဲ့ brand လေးတွေပေါ့နော်အပြင်တက်တက်တော့ထားပြီးတော့အသုံးဆောင်ပစ္စည်းလေးတွေခွဲထားတာပေါ့ Tuesday Wednesday Party Thursday Friday Saturday brand မှာဆိုတော့မျိုးစုံပါ LV ကြိုက်တယ် Chanel ကြိုက်တယ်နောက်ခု Prada ကြိုက်တယ်ပေါ့နော်အဲ့ဒီတော့ကိုကြိုက်ပါတယ်အဟို brand အစွဲရလို့တော့မရှိဘူးဒါပေမဲ့ကိုကြိုက်တာဆိုတော့အဲ့ကြိုက်တာလေးတွေကိုပဲဟိုဟိုအဲ့ဒီကတစ်ထွက်တာမှန်မှန်များကိုကိုကြိုက်လို့ရှိရင်ဝယ်တတ်တဲ့အချင်းရှိတယ်ပေါ့နော東西就是波蘭的文化就是在那不設一個不設一個看到就可怕就在這裡都多麼的那裡就不呢哎呀要摸在這裡嘛發了不哎呦沒有就是摸到邊裡的洞了吧ကျေနော်ဒီမှာဒီမှာကျွန်တော်ကိုသိတဲ့ fashion ဆိုင်ဒီဇိုင်နာဆိုင်ကပဲသူကအိမ်မှာပြပေးတယ်ဗျာနော်အဲ့အားလေးဒီဝယ်ဒါဒီလေးမျိုးပြေးချမ်းကြရင်လည်းနိုင်ငံသားတွေပါပြီးလို့ရှိရင်ဘန်ကောက်သွားတယ်စင်ကာပူသွားတယ်ဗျာနော်ဘန်ကောက်ကကြတော့မိုးကားရိုက်အတွက်တော့ဂျုံရင်ဂျုံလိုပဲဖြစ်တယ်ပေါ့ဖန်စီပစ္စည်းတွေရောအင်္ဂလိပ်ဥစ္စာတွေဝယ်လို့ကောင်းတယ်ဗျာအာစင်ကူရလို့ရှိရင်တော့ brand ပေါ့နော်ကိုရဲ့ကိုကြိုက်တဲ့ပတ်စံအိတ်ကိုခဏတူအားလေးလို့ပြောခဲ့တာပေါ့ဘူးကြတော့ပတ်စံအိတ်ပေါ့နော်မြန်မိုးအလိုခီနိုင်ငံသားလို့ရှိရင်ငယ်ရလည်းအစီအစဉ်ကြည့်ရပတ်စံအိတ်ဝယ်ရအမှန်မရှိဘူးအဲပတ်စံအိတ်ဆိုရင် brand တိုက်တယ်ပေါ့အမ်မိုးပေါ့နော်မိုးအပွင့်ရတဲ့ဆက်ပြီးဒီလိုနဲ့ပြန်လာတယ်လို့ဒီကမကအားပေးရတယ်အတန်းတီးတကယ်ကိုခုချိန်မှာဂျင်းနဲ့ဝမ်းသာမိပါတယ်လို့Stay in. Fuck if I know if there's a better place to go, 'cause there ain't no